那个你去过吗？我们那个就是来摆的嘛，三十块钱摆的，而且真的嘛，GFTV 人家先摆的嘛，然后 GFTV 那保险摆的嘛，先摆的。多多妹妹，我把那个购买嘛，买在微店里的，买在五十，比如买在那加盟了微店里先摆的，先摆的。我比他那回事也，group 的嘛，把那 GFT group 的嘛，买他的，微店里先摆的。我比给他们自己要嘛，所以那么都是这个的嘛。因为那美国也拍卖了，他俩也几把的，就美国拍嘛，他没得说低嘛，便宜嘛，啥都要嘛，你那好点嘛。美国话，分散话都是带来一点噶，分散说都还不呢，不留老人讲么嘞，还不给他寄药吗？说分散了这个呢，为你眉毛噶会得阿里么西达，是不会话嘛眉毛里不呢，眉毛是弄啥里不呢，怎么了？啥里系列，还不给把一台来说咯？分散 A B C 下呢，上から電話がありました。の ABC コムニカーブの上田先生にフォンラで、の今日午後2時に伺うはずだったが、電車が止まって間に合いそうにない。ディネーボの、7今、7今ボの、ほら、伺うはずするわけじゃない。ディネーボの、ラメーソで、伺うはわしゅ、みみやねれしえ、ラレしえボの、7今、ラメーソビメレベ、アピレ、やたやどあるボの、ビジナー、やたりいちゃんにろ。せめみらどうれ、な、間に合いそうにない。そびろ、フォンラレポリの。いつ電車が動くかわからないので、何時につけるかわからない。そべちゃいん、やたべみよ。お、ゆえむれそらもてぃろ、ボネ、やたべみちょむれそらもてぃろ。ぶなやむれそらね、どもてぃばうれ。の、ご都合を伺いたいので、また電話する。の、ご都合者でびや、くりま、ふんさんやぼの、あれ、チェンリュー、ビアンビロ、メジナージャム、タビロ、フォンビアンサライメール、とのことでした。電話するとのことでした。そろ、ろ、それ、ジャムがピッパーで、そろ、ABC コムニが、上田さんが、ディテクロを表とあればの、なないらめはおとはやたべんのもらないうらじゃもろ、たびろフォンサライメーそはデイベミワベ、たびろぼな、フォンサンアレチェンニュービアンビオメヤボでフォンサライメーそはデイ、そフォンサンみなさんバロヤマ、トゥメヤ、フォンサンバロアムレミヤノ。やべれ、山川さんにすぐ電話をする。今山川さん、いいとあらな、皆さんすみません。フォンサンアラが ABC コムニエ、上田さんしやら、ライメ、シードアラがじゃろ、山川さん、シードアラな、ほでの。山川さんに封鎖め、山川さんに封鎖来てかまれ、で、上田さんめちゃやむのとディマラ。ま、ディウリン、ほでも。ほでの、あそろ、ありかが、わびれとぴょだらが、たび封鎖め、それはめぴれりな、ほでも。上田さん封鎖ま、わほでも。そのまび、上田さんにメールで返事を書くぼな。イメネボの、返事、それはリプライネボの、イメ。そう、上田さん、ばんばんもぴょだおりな、こわばんばんで、いいじゃらむの。好的嘛啦，这封面是打上嘛瓜，而且 email 那边嘛都标了没标到，国外来的拍到这边都来没有，你那好的嘛啦。那这个，我打算卡拉诺电话号码子，我打算时间内封上。虽然我的西罗迪上白天嘛也算一百了嘛嘞，封上嘛好的嘛啦。说个没见了封上没，说个 iPhone 我们上有没？好的，我的就写笔到 email 没不好，卡拉没不好的时候，我就 reading 那些都不都不好带，你他妈把那个白写，啊？အပြင်မှာစစမ်းလာအီးမေးလ်လေးပို့မြန်လာပဲဆိုအီးမေးလ်ပို့ရတယ်မှန်တယ်ကိစ္စမရှိဘူးဒါပေမဲ့ဗီဒီယိုထဲမှာじゃအီးမေးလ်ကြောင့်တစ်စက်မှမပြောထားနော်ဟုတ်တယ်မလားအကြောင်းမလို့ပေးပါမယ်အဖေကတော့နံပါတ်စီလေးဖြစ်မယ်နော်နောက်ပြီးနောက်တစ်ခုသွားရအောင်ပါနောက်တစ်ခု33နေမေးထားနော်ဒီမှာစစမ်းတော့ဗာမေးလာဆိုကြည့်အောင်ပါ許可を求めた理由は何ですか許可ပေါ့နော်許可ဆိုတာခွင့်ပြုချက်ပေါ့နော်ခွင့်ပြုချက်ကိုလိုချင်ရတဲ့တောင်းဆိုရတဲ့အကြောင်းပဲချက်ကပါလေဒီမှာ O さんや、ဒီမှာ。田村さんに会う時間表に。この、おはようございます。O です。あ、田村です。O さん、どうしましたか？フォンさんにならら。ブルーレ。田村ピッパーで O ピッパーで。この、ブルーピッパーで O さん。どめらが、教官ねパターな。ほびけちやま。熱があります。ピャシで。あ、それで、今日は一日休みたいんですが。O さんが、ピャシルをピレ、ディネティゲなじな。နော်ဖျားရှိလို့တည်နာကျင်လာဆိုဖုန်းဆက်နေတယ်နော်ဟုတ်တယ်မလား。ラブレさんပြောတယ်。そうですか。あれわかりました。ゆっくり休んでください。それはとはなーライでもの。あ、ဖျားရှိလို့တည်なれ。あらをフォンセだ。このそれ大勢なんでじゃでま。よく次の日ぼな。次の日そなうやぼの。なうやまずは大勢ပြောတယ်。昨日は休んですみませんでした。むにゃなーライでぼの。たまま。ほでもな。こうはなーライでとみゃりあろぼうとあいでの。すみませんまずびゃ、ぴゃたまないでぼの。それはとみらが評価今ぼな、
ဟုတ်တယ်မလားဒီမှာယာစုမီတိုင်းဆိုတဲ့ခေတ်ကလေးကိုတောင်းရတဲ့အကြောင်းအရာကဘာလဲမစမ်းနော်မြတ်စုကအဒီမှာအဖျားရှိတာကြောင့်လားဟုတ်ပြီနော်သူအဖျားရှိတာကြောင့်မလို့ခေတ်ကတောင်းတာပဲနော်ဆိုတော့မြန်ဆန်နံပါတ် A တွေကအမှန်တန်ရေးရှိတယ် A လို့ခဏထားမယ်နောက်တစ်ခုလန်လာကုရှင်မှာလန်လာကုရှင်မှာဆိုတော့ဆက်တယ်မလို့ဘာရအသေးပဲမရှိဘူးနော်တမ်းဘာကြောင့်ခေတ်ကတောင်းတာလဲလန်လာကုလို့မဆိုင်ဘူးနော်နောက်တစ်ခုနံပါတ်4ခေတ်ဝါအချင်းနှစ်ချစ်ဒါစမီတိုင်းဒါစငါနော်အစမီအစမီဒါစမီတိုင်းဒါစငါဟုတ်ပါတယ်ဆိုတော့ဒီနေ့တရက်နားကျင်တာကြောင့်မလို့ပေါ့တမ်းနော်ဆိုတော့လက်ဆက်စဉ်းစားကြအောင်အဖျားရှိတာကြောင့်ဖုံးဆက်တာလားရစမီတိုင်းဆိုတဲ့ဟာကိုခေါကလိုချင်တာလားဘယ်ဟာကိုခေါကလိုချင်အဖျားရှိတာကိုတော့ခေါကယူလို့မရဘူးနော်တမ်းအဖျားရှိတာကြောင့်မလို့ရစမီတိုင်းဆိုတဲ့အဖျားတော်နံပါတ်4လေးဖြစ်ပါတယ်ရစမီတိုင်းဆိုတဲ့ဟာလေးကိုခေါကလိုရတာပေါ့နော်ဟုတ်တယ်မလားဆိုတော့မရှိစီရပို့ပြီးတော့တင်တော်တယ်လို့ပြောအောင်နော်သူတောင်းခွင့်ပြုချက်ယူရလေနော်ဟုတ်တယ်မလားအကြောင်းရင်းကနားရှင်နာဆိုတဲ့ဟာလေးပေါ့နော်နားလည်မလားမင်းဆန်တို့ဘယ်တော့နည်းနည်းအင်းနဲ့စင်ညာနည်းနည်းလွယ်ဘယ်လိုပြောစိတ်ထဲမှာမှတွေးရဖြစ်နေတဲ့လူရှိနိုင်တယ်ပေါ့နော်ဒါပေမဲ့မှသူမေးခွန်းပြန်ဖတ်လိုက်တဲ့အခါမှာတောင်းခွင့်ပြုချက်တောင်းတာလေနော်ခွင့်ပြုချက်တောင်းတာဆိုတော့ဘာလို့ပြောမလဲဆိုတော့တရားနာမယ်ဆိုတဲ့ဟာလေးပဲဖြစ်လိမ့်မယ်နော်ဟိုက်ပါရပါမယ်မင်းဆန်တို့အဆိုရင်ဒါလေးပါပဲလေနော်အဓိကကတော့မင်းတို့မျိုးတွေ့ရဖြစ်နေတဲ့ဟာလေးရှိတယ်စာပေထဲမှာပါလာဘယ်ဟာပိုပြီးဖြစ်နိုင်လဲဆိုတာလေးကိုနည်းနည်းလေးခွဲခြားတတ်ဖို့တော့လုပ်မယ်ပေါ့နော်ဟုတ်ပါပြီပြီးတော့ခန်းကြီးလေးတွေ reading မှာကျတော့ခန်းကြီးတွေမရလို့မဖြစ်ဘူးဒီ JFT မှာကျ JFT နဲ့မတူတာ reading တွေမှာတိတ်ပြီးတော့ဖူဒီကနာပေါ့နော်ယောမိခတ်တာလေးတွေမတင်ပေးထားဘူးဟုတ်တယ်မလားအပေါ်မှာဘာမှမတင်ပေးထားဘူးဆိုတော့ပြောမယ်ဆိုရင်တော့နည်းနည်းခန်းကြီးလေးတွေရဖို့လိုပါတယ်ဒါလေးပါပဲတခြားတွေအလောက်ကြီးမခက်ဘူးနော်ဟုတ်တယ်ဟုတ်ပါပြီအဲ့ဆိုရင်မြန်ဆန်ဒါလေးရမှတင်ပါတယ်နောက်ပြီးမှဆက်ပြီးတင်မယ်နော်အဲ့ဟုတ်ပါပြီမတန်နေ